ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးကြာကြမှာတော့ဖရကောက်ပါချင်းငါ့အကူရဲ့စကားပြောဖို့အတွက်ငါညီတို့အကူရဲ့အချက်လက်ကိုလိုချင်တယ်ဒီလိုဆိုရဲ့ဖုန်းနံပါတ်လေးလိုချင်တယ်လေကိုတော့ငါညီတို့ကိုအခုမှအင်တာနက်ကနေခေါ်လို့ရှိရင်10မိနစ်ခေါ်မှ10ပြားလောက်ပဲပေးရမယ်နောက်ပြားကနားလောက်ပဲပေးရမယ်ဖုန်းနဲ့ခေါ်လို့ရတာကိုမခေါ်ဘဲနဲ့အကူရဲ့ရိုးရိုးဖုန်းကနေခေါ်ခဲ့တယ်ကွာငါညီတို့ငါညီတို့အကူကြီးဖုန်းနံပါတ်လေးရထားတယ်နော်အဲ့တော့ငါညီတို့စွန့်စမ်းပြီညီလေးတို့ပြောပြောနေတဲ့ UN ကတ်နံပါတ်ကိုရရင်ငါညီတို့က UN ကိုတိုင်မဲလို့ပြောခဲ့တယ်ငါညီရဲ့ဆရာညချင်မနိုင်တို့အကူလက်တို့ပြောလို့အကူ UN ကတ်နံပါတ်ကိုလည်းချပေးထားတယ်ပြူရာကုတ်တွေလည်းချပေးထားတယ်နော်ကျူရာကုတ်လည်းချပေးထားတယ်အဲ့ဒါကုတ်နံပါတ်လည်းငါညီတို့ရနေပြီငါညီတို့အကူကြီးရဲ့ ID ကိုလိုချင်တယ်ဆိုလည်းအကူချပေးထားတယ်ကွာနေရာလိပ်စာလိုချင်တယ်ဆိုတော့ 930 Bailey Avenue Buffalo New York 930 Bailey Buffalo မြို့ဒီနေရာမှာတိုးစောနေတယ်လို့ငါညီတို့ပြောပြီးပြီယောက်ျားပြီပြီတသားနဲ့ငါညီတို့လိုချင်တာတွေကိုအကူကြီးအားလုံးချပြီညီလေးတို့ကိုမင်းဘယ်နေရာမှာနေတာလဲမင်းတို့မှတ်ပုံနဲ့ချပြပေးပါလို့အကူကြီးမပြောဘူးကညီလေးတို့ချင်မှာအကူကြီးဘာမှမလိုချင်ဘူးအကူကြီးလိုချင်တာကညီလေးပြောတယ်ပြောမင်းဘာဖြစ်နေတာလဲလို့ငါညီမျိုးလေးကိုအကူကြီးဖြေခဲ့တယ်ညီလေးတို့ကိုလေးလေးမာမာနဲ့လူရင်ကြီးတွေဖြစ်စေချင်တာလူလိုနားလေတဲ့လူအသည့်တရားရှိတဲ့ယောက်ျားတွေဖြစ်စေချင်တာကွာယောက်ျားပြီသားစေချင်တာပေါ့ကွာအကူကြီးနဲ့စကားပြောလို့ရှိရင်ယောက်ျားပြီသားစေချင်တာအကောင့်တော့သွားတာတွေတို့ထွက်ပြေးသွားတာတွေတို့နော်မိမလို့မိမရနဲ့စာဝင်ကြီးတာတွေတို့ညီလေးတို့လုံးမဲ့စားအကောင့်တစ်ခုပဲတစ်ခုနဲ့ငါကြီးတို့တက်လာကြအကိုကြီးခုတည်ပေးတာငါကြီးတက်မပြောရတော့ညီလေးတို့ပြေးပြီအဲ့လိုယောက်ျားမပြေးသားတဲ့ငါကြီးတို့ကိုအကိုကြီးမြင်ရတယ်အမေဆွေရဲ့နာမည်ကိုလည်းအဲ့လိုအလွဲသုံးသားလောက်စားတဲ့လူတွေကိုတွေ့တော့အကိုကြီးစိတ်မကောင်းဖြစ်ရတာပါငါကြီးကဲညီလေးကြည့်ဦးလားကျမောင်ဘာလို့မကြည့်မနှက်ဖြစ်နေငါကြီးအကိုကြီးနဲ့စကားပြောဖို့တော့ငါကြီးတက်ပြောပါလားမင်းတို့မှာကို့အမေခေါ်ဖို့တော့မရဲတဲ့နာမည်တွေကိုပေးထားလားလားမင်းအမေခေါ်ဖို့ပေးထားလားမင်းပေးထားတဲ့မင်းနာမည်ကဘာလဲငါအမေလေဆိုတဲ့အကောင့်ငါကြီးကပေးထားတော့ငါကြီးတို့ရဲ့အောက်တန်းကြတဲ့စိတ်ဓာတ်တွေကိုလူသိကုန်တာဗောညီလေးကမြန်မာနိုင်ငံထဲမှာနေတဲ့ပြောတဲ့တတိလည်းမရှိဘူးနိုင်ငံသားမှာနေတဲ့ယောက်ျားတယောက်နဲ့လည်းယောက်ျားချင်းစကားမပြောရဘူးမင်းတို့ရဲ့စိတ်ဓာတ်ကလည်းအဲဒါလို့ဆိုရင်ယောက်ျားမကိုသွားဆဲမယ်တို့မိဘကိုသွားဆဲမယ်တို့မင်းမသွားဆဲမင်းဘယ်လိုဖြစ်တောင်ငါကြီးကအဲ့ဒါပြောတာဗောညီလေးတို့ကိုလို့ရက်လဲကိုဟုတ်ဒီပတ်ဒီမပြောနိုင်ဘူးမင်းတို့တတိလည်းမရှိကြပါလားငါညီကမင်းတို့ဆရာတပည့်တွေပေါင်းတာတော့မှတတိသရိုးစောရဲ့တတိကိုခြေပြားတော့မမီပါလားသရိုးစောတတိမှားပါလို့မမှားပါလို့မိန်းကလေးတယောက်ရဲ့တတိတော့ငါညီကမမီကြပါလားဘလို့ဖြစ်တော့ညီလေးဘလို့ဖြစ်အောင်ညီလေးကြူတာကြောင့်ငါညီတို့ရဲ့ဆရာတပည့်တွေကလည်းဘလို့လို့ကြောက်ကြတော့အကိုကြီးသရိုးစောငါညီတို့ကိုချပေးထားတယ်ကွာ UN ကတ်နံပါတ်ကြီးနဲ့အကျွာကုတ်တွေကချပေးထားတယ်အဲ့ဒါငါကြီးတို့စကင်နေပါဖတ်လို့ရှိရင်ရပြီလေငါကြီးမင်းတို့ကိုလည်းအကိုကြီးကပုံကိုကြီးလည်းမတိုက်ခိုက်ဘူးကငါကြီးကငါကြီးတို့ကိုအကိုကြီးတိတ်ခါတွေဆဲပေးနေတာညီလေးတို့ဖနက်ကိုပဲချစ်ကြည့်ပြီးတော့မှသရိုးစောဘာဖြစ်တယ်ညာဖြစ်တာမင်းတို့ကသရိုးစောကိုပုံကိုကြီးတိုက်ခိုက်ဖို့အတွက်မင်းရဲ့ဆရာပြောခဲ့တဲ့စကားလေးတိုင်းပါကွာမင်းတို့ရဲ့ဖနက်နဲ့ရန်နဲ့သရိုးစောရဲ့ကားစီးဝယ်လို့ရတယ်လို့ပြောနေတော့ကိုဖနက်ကိုပြောမယ်လို့ချင်းအဲ့ဖနက်ရဲ့ဒစိမ့်ကိုရေးပေးအဲ့မှာရှိနေတဲ့ဒစိမ့်နဲ့တူတူไซโกบาပြောလေဘယ်နိုင်ငံထုတ်တယ်ဆိုတာပါမယ်ရေးလို့ရှိရင်အမဖနက်ဒစိမ့်နဲ့နံပါတ်နဲ့အကိုကြည့်လေးလို့ရှိရင်ထုတ်တဲ့နိုင်ငံပြောလို့ရှိရင်ဈေးနှုန်းတွက်ပေးလိမ့်မယ်အဲ့ဒါကားတစ်စီးစရာရလားမရလားကိုသိရပါဘောငါကြီးကညီလေးတို့ကိုဖနက်ပြပြီးတော့ဆရာလောက်သွားတဲ့ဟာကိုခံနေတော့ငါကြီးတို့ယောက်ျားမဟုတ်လားအကိုပြောတာယောက်ျားချင်းချင်းနိုင်ငံသားမှနေတဲ့လူချင်းချင်းမျက်နှာချင်းဆိုင်စကားမပြောရဘူးဆိုတော့မင်းတို့ရဲ့တတိလည်းကြည်ဦးလို့ကွာငါကြီးကိုတတိလည်းကိုတွေ့တော့ငါကြီးတို့ကအောက်တန်းတော်တော်ကြတယ်ကွာအကိုတင်ပေးထားလိုက်ငါကြီးတက်မလာရဘူးဒီဗီဒါဂျမောင်းတော့ငါကြီးအကောက်ထုတ်တွေနဲ့တက်တက်လာကွာမဲတိတ်ပြီးတော့ဇာခေါ်တဲ့ခြင်းနဲ့နာမလားမဲအမေကိုခေါ်ဖို့တော့ပေးထားတဲ့နာမလားအဲငါအမေလေးတို့မင်းကအောက်တန်းကြတဲ့ကလားခိုင်းတာလုပ်တယ်ညီလေးမဲကလားပေးတာကန်းတာရှားမစားဆိုတာကိုကြီးတော့မသိဘူးနော်စားနေလားလို့ကကိုကြီးတန်တရားရှိတယ်ငါကြီးတလတသိန်းခွဲနဲ့လှုပ်လှုပ်တော့ကွာအကိုကြီးလည်းပဲမြန်မာနိုင်ငံမှာနေတလတသိန်းခွဲလည်းရရပါအဲ့ထက်လည်းနေနေသွားနိုင်တယ်ကိုကြီးထပ်ပြပါနေနေနိုင်တယ်ဒါပေမဲ့မိသားစု9ယောက်10ယောက်ကိုတော့ကိုကြီးတွေးဖို့တော့ခက်ခဲရှိနိုင်တယ်ကွာငါကြီးကအမေလေးရှိနေတယ်အာတားငါးအောင်လည်းမွေးထားတယ်အမိမလည်းရှိနေတယ်ကိုကိုရံလည်းသုံးဆွဲအောင်မယ်အဲ့တော့ငါကြီးတို့ကခက်ခဲရှိသွားနိုင်တယ်အကိုကြီးဆိုရင်ခက်ခဲရှိနိုင်တယ်ကွာငါကြီးတို့ကခက်ချင်မှခက်လိမ့်မယ်ညီလေးတို့ကခက်ချင်မှခက်လိမ့်မယ်ကွာအဲ့တော့ငါကြီးဘယ်လိုရှာပြန်ပြီးစားကြောက်နေလဲတာညီလေးရဲ့ပုံကိုယ်ကြီးပဲဖြစ်သွားပြီဒါပေမဲ့အဲ့ဒီငွေကြေးတွေကနေငါကြီးဘလောက်လောက်များဥဖုသနိုင်ကိုပေးခဲ့တာလဲအဲ့တော့ငါကြီးရဲ့မှုကိစ္စမှာအကိုကြီးဝင်ပါတယ်လို့ပြောနေလို့ကိုရမေးကြည့်တာငါကြီးတို့ညီယောက်ျားပိသားနဲ့စကားတက်ပြောအကိုကြီးတင်ပေးထားတယ်ငါကြီးအခုအကိုကြီးပြောနေတဲ့ဇကားတွေကလူတွေကိုအားလုံးကိုအကျိုးရှိစေဖို့အတွက်အကိုကြီးပြောပေးတယ်ငါကြီးဘယ်လိုဖြစ်လို့ဒီကလိုင်းလောက်လောသွားတာငါကြီးကိုနောက်ထပ်ထပ်တင်ပေးမယ်နောက်ထပ်ရှားကောင်းနေလဲလာလာအောင်ညီလေးတက်လက်တက်မလာရတော့ငါကြီးငါကြီးကြောက်တယ်ကွာငါကြီးတက်တယ်လည်းမရှိပါဘူးငါကြီးတို့အကိုကြီးထပ်ပြောမယ်ညီလေးကြည့်ဦးလားကျမောင်
งานนี้เราโลจินเนี่ยอยู่กันกันนะบ้าก็กูชาไปได้ไอ้อยู่กันเท่าไหร่เนี่ยกูจิวากูเลยชาไปได้กูยังไอ้นี่เลยแบบงานนี้เราชาไปได้กูยังเลยสาวกูอเมริกามาเลยไม่เลยสาวติดลูกชิจัดตัวไหนตาดีเบลีเอเบนิวเบฟลูนูจาวเวฟฟอร์ตูสเซอร์อะไรกูนี่เนี่ยเจ๊กูไปเลยอะไรอาทิวาไปอะไรกูนี่เนี่ยน้าบ้านนี่เลยถ้าก็ทุกสาวชาไปเลยเปลี่ยวเลยตีเดียวเลยเปลี่ยวไปไม่รู้ยังเสียขอร้องกันอะไรหรอกงานนี้เราชาไปได้กูว่าไปอะไรฮะเดียวที
ော်အခုနေနေတယ်ကြီးလေးသူတို့ဆိုကတော့နတ်ကံပတိပဲအောက်တန်းကြတဲ့သူတွေနဲ့တွေ့သွားလို့တုံ့လှုပ်သွားတယ်လို့ခြောက်ခြားသွားဆိုရှိပါဘူးညီလေးတို့ပဲခြောက်ခြားပြီးတော့အကြောက်တရားတွေနဲ့ဟိုလူကိုဆဲမယ်လို့သူတို့ဆိုရောက်ကမသွားဆဲမယ်တော့မိမကိုစုံစမ်းပြီးဆဲမယ်လို့မင်းတို့ရုပ်မာတဲ့စိတ်တက်တယ်မွေးတယ်ငါကြီးတို့ရှက်ပါကွာငါကြီးကကိုမိပါတဲ့တိတ်ခါတရားကိုကိုပြန်တော့နားလည်ရပါငါကြီးတို့အခုအမေစုကိုကိုကြီးပြောနေတာအမေစုတိတ်ခါတရားတွေအခုဒုက္ခရောက်ပြီးအမေစုနာမည်တိုက်တယ်ပြောတယ်လို့ငါကြီးကိုကြီးရဲ့စကားလမ်းကြောင်းနေလားမလွဲနိုင်ငါကြီးလေးအခုတိပေးတာဘာမှမတက်ရတာကွန်မန့်ရေးနေမင်းဘာကြောင့်မတက်ရတာလဲကွန်မန့်ရေးဒီတခြားကောင်းနဲ့ပြန်လာခဲ့မင်းမတက်ရရင်တခြားကောင်းနဲ့ပြန်လာခဲ့အဲ့လိုပါကျွန်တော်တို့မြန်မာနိုင်ငံသားဒီပါတတိဆိုတဲ့အစွမ်းအစတခုအဲ့ဒီအစွမ်းအစဆိုတာယောက်ျားပီပီယောက်ျားအစွမ်းကိုပြရတာဗျာယောက်ျားပီပီမိမအစွမ်းပြရတာငါဟဲ့ဆိုကြအဲ့လိုတွားရမိမလို့မိမနဲ့လှုပ်လို့မကောင်းအောင်ဗျာနော်အဲ့လှုပ်တာတွေကမတင်တော့ဘူးကဲမင်းတို့တိတ်တိကျင်တဲ့အချက်လက်တွေကိုဒုရုသောချပြပေးတယ်ငါညီတို့စီပါညီလေးဂျူပီတာရေးမောင်းမင်းရဲ့ဆရာကဘယ်လို passport နဲ့တွားတာလဲကွာ passport ပုံလေးပဲပြလိုက်ပါဘယ်နှစ်ခုနှစ်တော့တွားတာလဲဘာပညာရက်တွေကိုသင်နေတာတော့ဘာကြီးတို့ကိုကိုကြီးမမေးဘူးကကြီးမေးလဲမေးဖို့တော့စိတ်ကူးမရှိဘူးအဲ့ဒါတည်းတိလို့လဲကိုကြီးတို့လဲဘာအကျိုးမရှိလို့မြန်မာနိုင်ငံသားတွေတို့အကျိုးမရှိဘူးကိုကြီးကနိုင်ငံသားတွေကိုတိလာအောင်လို့အကျိုးရှိမဲ့စကားတွေပဲကိုကြီးပြောနေတာကွာနော်အကျိုးရှိတဲ့စကားပဲပြောနေတယ်အများသူငါ့ကိုတိအောင်ပဲပြောပြနေတယ်ဒီလေးမိန်းကလေးတယောက်တော့ကကြီးတို့မှာတတိမရှိဘူးသူတို့ဆိုတဲ့စကားပြောသွားတဲ့ UG တွေ PDF ဆိုတဲ့လူတွေအားလုံးနေပါကသူမိသားစုနဲ့သူအေးစေးပြန်ဖြစ်နေကြပဲကကြီးတို့2021ခုနှစ်တည်းကသူတို့ဆိုပြောနေတဲ့ပြောခဲ့တဲ့သူတွေသူတို့ဆိုနဲ့ကြုံခဲ့တဲ့သူတွေအေးအေးဆေးဖြစ်နေကြပြီငါကြီးအဲ့ဒါမင်းသဘောပေါက်ပေါက်ငါကြီးညီလေးယူရခြင်းမောင်းမင်းတို့ဆရာတပည့်တွေရလဲကွာနံပါတ်ပေးထားတာလားဘာလဲစောပါတို့အသက်ကြီးကြီးချိန်မရှိတဲ့မင်းတို့နော်ဦးငါမဲဆွေတို့ငါမဲဆွေတို့ဘာဘာနံပါတ်ကိုပောက်ကြရပေးထားတဲ့လူတွေနဲ့ပဲမင်းတို့ဆရာတပည့်တွေဖွဲ့နေပြီးတော့မင်းတို့တင်ထားတဲ့ဆရာကြီးတွေကလဲတရားမျှတမှုလိုလားပါတယ်တို့လဲတရားမျှတမှုအတွက်လေပြောနေတယ်ပြောတော့တရားမျှတမှုအတွက်မင်းတို့ဆောင်ထားတဲ့ဆော့ပုတ်မင်းတို့ရဲ့လမ်းကျယ်ကပါတပင်းကြုံရင်အကုန်ရတယ်မင်းတို့လောင်းစားတော့တဲ့လူတွေကိုနဲ့ကြုံလာတဲ့လူကိုထက်နေပါတဲ့သူတရားဝင်နဲ့တွေ့လို့ရှိရင်မင်းတို့ရင်းနှီးထားသမျှမင်းတို့ရှုံးသမျှတွေကိုမင်းတို့ဆုံးသွားသမျှတွေရှုံးသမျှတွေကိုမင်းတို့အကုန်ပြန်ယူမယ်ဆိုတဲ့အတွေးပြီးတွေးတယ်ကွာအောက်တန်းစားစိတ်တယ်ကွာအဲ့ဒါတွေကအဲ့ဒါတွေကကောင်းတဲ့စိတ်ကမဟုတ်ဘူးဖြာကြောင်းနေတဲ့သူတော်ကောင်းတွေဟာအရင်ကြီးကြီးအမျက်နင်းနေဆိုတဲ့ဟာကိုတွေးကြတယ်ဘဝနဲ့ရင်းပြီးတော့တန်တရာမှာခန္ဓာကိုယ်တွေတွေးတွေချွေးတွေနဲ့ရေးပြီးတော့အများတက်ကိုယူကြတယ်အဲ့ဒါကြောင့်အရင်ကြည့်ပြီးအမြတ်နေတာဆိုတော့သူတော်ကောင်းတွေလုပ်ကြတယ်။သူတော်ကောင်းမဟုတ်တဲ့လူတွေကနည်းနည်းလေးရင်းပြီးတော့အများကြီးလိုချင်တာ။နည်းနည်းလေးရင်းတယ်မဟုတ်မင်းတို့ကပါလဲတပင်းကြုံရင်အကုန်ရလား။တပင်းကြုံရင်အရင်ကြည့်တယ်တော့အကုန်ရတယ်တော့ပြန်ရတယ်တော့ဘလောက်ထိအောက်တန်းကြတဲ့စိတ်ဓာတ်မျိုးလဲလေ။မင်းတို့မြန်မာတဲ့လူတွေငါ့ကိုနိုင်ရင်နိုင်ပါကွာဘလောက်ပဲနိုင်ပါနိုင်ပါ။ဘလောက်လဲကြီးကြီး။ငါ့ခွင့်ကြုံလို့ကတော့အကုန်ပြန်ယူမယ်ဆိုတဲ့အတွေးပြုတ်ကဒါမျှတာတဲ့စိတ်ဓာတ်မဟုတ်ဘူး။ယောက်ျားကောင်းတွေရဲ့စိတ်ဓာတ်မဟုတ်ဘူး။ညီလေးကအကိုကြီးတို့ရဲ့မင်းတို့တတိတွေရလဲကွာတကယ်ကစားနေကစားတာပြန်တတိတွေပဲဘလို့လူကြားသားတွေတော့ပုပ်ပူလဲပြတ်တွက်ကြည့်ကြအောင်တခြားကောင်းနဲ့လာခဲ့လို့ငန်းကြီးကိုပြောထားတာမင်းအကောင့်ထုတ်တယ်နဲ့လာခဲ့မင်းအကောင့်ထုတ်တယ်နဲ့ရုပ်မာတဲ့လူတွေနဲ့ပေါင်းပြီးတော့လုံနေတဲ့လူတွေမင်းတို့စားတယ်လဲတွက်ကြည့်ရောတတိလဲမရှိဘူးဒီလိုတော့ပြေးသွားသလားလို့မပြေးသွားတဲ့အပြင် AMG ခွက်ခောက်တွေကိုမြန်မာနိုင်ငံရောပြည့်စည်အောင်ဖြည့်စည်းမဲ့ဥကြော်ဘော်တို့ထောက်ခံပွဲ2021ခုနှစ်8လပိုင်း10နှစ်ဒီလိုဆိုကြိုသွားခဲ့တယ်ကွာသူသွားတာလေဥကြောင့်မတော်သူ့လူပဲသူဖားသွားတယ်။ငါညီတို့အောက်တန်းကြတဲ့စိတ်တက်တွေကိုပြင်တော့ကွာပြင်တော့။ဘာကြောင့်ကုညီပေးမယ်လေပြောနေတာ။ငါကုညီတော့လည်းမတော့မကြိုက်ဘူး။ဟင်?ငါကုညီပေးမယ်ဒါလို့ကကုညီပေးပါတော့ဆက်တယ်ဟာ။ဆက်သွားတာ။တကယ်လို့လေတကယ်လို့ကဲဒါတော့ကျွန်တော်ရဲ့ညီကောင်မတော်ကကျွန်တော်ရဲ့သမိုင်းအကြောင်းပေါ့နော်သမိုင်းအကြောင်းတစ်ခုကျွန်တော်ဒီစနေနဲ့တနေ့ကိုနေပါတော့ကျွန်တော်ပြောမယ်ဒီစနေတွေမှာကျွန်တော်အချိန်ဖို့လုံးလုံးမယ်ထပ်ပြောမှာကျွန်တော်စနေတွေမှာအချိန်ဖို့လုံးလုံးမယ်ကျွန်တော်ရဲ့
အချိန်ဘောပတ်စံလေးတွေနဲ့လူရရှိတာလေးတွေတန်းရရှိတာလူတန်းရအောင်ပေါ့နော်ဒီဝါဆိုလာတဲ့မှာလဲတချို့ဟာတွေကျွန်တော်လူထားပြီလူလည်းလူထားပြီပါကြနော်တချို့လူလည်းလူနေကြပြီအခုဒီထဲမှာဝင်ပြီးလှုပ်နေတဲ့ဆက်ညီကွန်မန်တော်တွေနောက်မှာလာကြည့်တဲ့ကွန်မားတွေပဲဖြစ်ဖြစ်ဝါဆိုလာမှာကုသကောင်းမှုလုပ်ကြတယ်ဝါဆိုလာမှာဥပုပ်ဆောင်ကြတယ်ဝါဆိုလာမှာတချို့အရာလေးတွေကိုရှောင်ကြတယ်ပေါ့နော်အာရတီဝိရတီပါပါဆိုတဲ့အတိုင်းမကောင်းမှုတွေကိုရှောင်ကြကြတယ်အထူးရှောင်ကြတယ်တချို့ကြတော့ဝါဆိုလာထဲမှာဝါရဲဆိုရင်အထူးရှောင်တာရှိတယ်တော်လေးမဟုတ်ဝေးသွားပေါ့ဝေးဝေးလေးရနေတော့မကောင်းမှုကိုရှောင်တဲ့လူရှိတယ်အဲ့လိုရှောင်ကျင်နေတဲ့သူတွေအတွက်လည်းကျွန်တော်ဒီရရတော့သာဓုခေါ်ရတာနော်ကျွန်တော်မြင်သည်ဖြစ်စေမမြင်သည်ဖြစ်စေမှန်းစပြီးတော့သာဓုခေါ်ရတာပေါ့တရားမဲ့နောက်မှပဲအဦးစင်းတယောက်စင်းကိုမဟုတ်ခွဲနဲ့ဗေနိုင်ငံအလူကလည်းမဟုတ်ခွဲနဲ့မိသားစုကိုလှုပ်ကြွေးတဲ့လူသားသမီးကိုလှုပ်ကြွေးတဲ့သူမိသားစုကိုလှုပ်ကြွေးတဲ့လူသားမယားကိုဆောက်ရှောက်တဲ့သူတော်တော်တရားနဲ့နေတဲ့သူကိုကြော်ရည်မျော်မှန်းပြီးတော့တော့ဒီရှက်ခိုးတယ်ဥညွတ်တယ်ကာရဝါပြုတ်တယ်လို့တော်တော်ကစားတွေပါဖတ်ရတယ်ကဗကြားမဲ့နာမှာယူရပြီးဖတ်ကြတယ်ဆိုတော့ကျွန်တော်လည်းပဲဒီလိုဝါဆိုလာပြေးပါမြန်မာနိုင်ငံသားတွေဟာသူတော်စင်တရားနဲ့သူတော်ကောင်းတရားနဲ့မိဘကိုဆောက်ရှောက်တဲ့သူတွေအာဟုတုကိုရှောက်ရှားတဲ့သူတွေအဲရှိနေကြလိမ့်မယ်လို့ကျွန်တော်ကသိထားတယ်ဗနော်အဲသိထားတဲ့အတွက်ကြောင့်ကျွန်တော်လည်းဒီသူတို့ကိုယူရပြီးတော့ယဉ်ညွတ်ပြီးတော့မြန်မာမင်းတို့ကျွန်တော်ကြောက်ပါလေဗျာနော်ကြောက်ပါလေကျွန်တော်တာဓုကြောက်ပါလေတာဓုပါဗျာသူတော်ကောင်းတွေအတွက်အဲရုပ်ပါတဲ့သူတွေလည်းပဲအတ္တိရားတွေပြင်ရင်လည်းရရှိကြပါသည်ကိုကိုဖယ်ဆေးပေးတဲ့မိဘတွေရဲ့ကျေးဇူးတရားကိုသိကြပါသည်ဖန်တယ်လေးတွေစွတ်ပေးခဲ့တဲ့ထမဲခွန်ကျွေးတဲ့အမကြီးတွေအကိုကြီးတွေဦးလေးတော်လေးတွေဟောကောက်ပေါ်မှာသေးပေါက်ချအပြုံးမပြတ်ဘူးအဲလက်ထဲမှာဤထွက်သွားဟဲနန်လိုက်တာဆိုပြီးတော့အပြုံးမပြတ်သွားတဲ့ဦးလေးတော်လေးတွေအဲ့ဒီဦးလေးတော်လေးတွေရဲ့ကျေးဇူးတရားတွေကိုသိလာပြီးတော့အပိတရက်တွေလည်းပဲရောက်တဲ့နားမှာရောက်တဲ့ရက်မှာတိုင်းသားနဲ့မြန်မာနေအဲ့တိုင်းသားကောင်းဆောင်တွေပြန်မတက်ကြနဲ့သူတို့ပြန်မတက်နဲ့အဲ့လိုပြန်တက်တဲ့အတွက်ကြောင့်ဘုကျော်အောင်ဆန်းဆရာကိုပြန်တက်လို့ဘဝမှာရည်တင်နေသွားပြီအဲ့တော့ဖြစ်ကြပါသေးတယ်ဗျာနော်အားလုံးပဲအေးချမ်းပြောချင်ကြပါသေးအေးချမ်းပြောချင်ကြပါသေးဒီကနေ့ဇူလိုင်လ19ရက်2024ဦးနဲ့ဗျာအဘယ်စုလဲပဲဘွေကျွေးတွေကြည်ပါသေးကုသိုလ်တခုနေစီပြုတ်ဟောအိမ်မှာရှိတဲ့အင်းဆက်ကလေးတွေပိုးကောင်လေးတွေရာဆတလေးဆန်လေးတွေရာဆကိုနားမနေရင်ကိုရဲ့ရင်ကိုရဲ့နှလုံးသားနဲ့ကုဆက်ပြီးတော့ငင်းချမ်းချေးရားတွေကိုရားကြည့်ကြပါစေအခုနတတိနေနေနဲ့ရုပ်မာဖို့အတွက်အသေးအတန်ကြိုးစားနေတဲ့ညီလေးဂျူပီတာရင်ပေါင်းနဲ့ရုပ်မာတဲ့ကလားတဲ့ဖွဲ့ရုပ်မာတဲ့ကလားလေးကတော့နော်တခြားလူတွေကတော့ပြောတာမဟုတ်ဘူးရုပ်မာတဲ့ဖွဲ့သူတို့လည်းပဲကျေးဇူးတရားတွေတည်ပြီးတော့အတိတ်တရားတွေရားကြည့်ကြပါစေဗျာဟုတ်တယ်ဟုတ်တယ်အဲ့ကောင်လေးဝင်ပြီးတော့စားတော့နေတာမိသားစုတွေအဘေးမှာသူတို့ဘေးမှာကြွက်တွေပါပါလိုက်တယ်သူတို့ကငင်းကြနေတာဗျာနော်ကျွန်တော်နားမှာနေတဲ့တလေးဆန်လေးတွေကစက်ကြီးကြွက်တွေကလည်းသူ့မကြောက်ဘူးသူ့ဘေးနားမှာအေးပေါ်ရအောင်ကြွက်တွေကောင်ကသွားတယ်ဟာသူကဒီဘက်ကိုလှည့်လှည့်ပြီးတော့စားဖို့တော့ဟုတ်တော့အသေးအတန်ကြိုးစားနေတာဗျာနော်သမုတ်တရားဝတ်တဖာအတွက်သူလည်းကြိုးစားနေတာပေါ့အဲ့ဒါတော့ပါလေးတွေကိုကျွန်တော်စားရယ်ကုန်သွားပါပဲဗျာနော်အစားပုံးလေးတပုတ်ကအမေရိကန်ဒေါ်လာ30ပေါ့ဗျာအမေရိကန်ဒေါ်လာ30နေပါပေါ့အဲ30နေပါဟာကိုငါပဲစားမယ်ဆိုတော့ငါပဲစားမယ်ငါတရားပဲနာပြီးတော့ငါတယောက်တည်းတော့ပဲမလုပ်ခဲ့နဲ့အများအတွက်လုပ်ပေးတယ်ဆိုတော့သူလည်းစားကျွန်တော်လည်းကုသိုလ်ရကျွန်တော်ရဲ့ညီကောင်မောင်မလေးလည်းကျွန်တော်ရဲ့ရင်ထဲမှာရှိနေတဲ့စိတ်သက်တွေပေါ့နော်ကျွန်တော်စိတ်သက်တွေကူးဆက်အများအတွက်အသက်ရှင်သွားတာဖြစ်သွားတာပေါ့နော်မိသားစုနဲ့ကျွန်တော်ညီကောင်မောင်မလေးလည်းချစ်ခဲ့ရှိကြအဲ့တော့အများအကျိုးရှိတော့ပါကျွန်တော်တော်ထဲပဲနေပြီးပါလေအောက်ပါလေဟာအမေကပုံနဲ့ဝယ်တိုင်းသာသမီအောက်ကနေမောင်ငန်းမောင်ငန်းနဲ့ဘယ်မလို့ဟာတယ်မှာတပည့်ပြည့်တက်တာတပည့်ပြည့်တက်တာမနိုင်မနေနဲ့ရမလားလို့ဟောဘောကောင်လဲအဘောကောင်လဲသူကလေးကိုအောက်ကိုကျင်းဟုတ်ကြည်အဲ့ဒီဖြစ်နေနော်အမေညဉ့်ညံ့ကြည်နေပြီကိုသူတို့တဲ့ဟုတ်ကဲ့ဗျာဟုတ်ကဲ့လူတိုင်းလူတိုင်းကဒီလိုပါပဲညဉ့်ညံ့တည်ကြပါမနော်ကျင်းရစေကြတာပါဗျာအဓိကတော့ကျင်းထဲမှာရှိနေတဲ့အမောရီယာတွေကိုဖြည့်ဖြောက်ပေးရမှာပေါ့ကျွန်တော်ကတော့အတက်နိုင်တော့မျိုးတက်တဲ့တွေကိုဖြည့်ဖြောက်ထားတယ်ဗျာနော်ကျွန်တော်မိဘ10တောင်ကျွန်တော်ကတိခံပေးနေရဗျာနော်ခွင့်လွှတ်ပေးနေတာခွင့်ပြုတာမဟုတ်တော့ခွင့်လွှတ်နေတာရုပ်မာလာကြီးကိုခွင့်ပြုတော့အောင်ဟောကျွန်တော်မှအဲ့လောက်လောက်ကြီးအောက်တန်းမကြအောင်အခုဂျူတာဂျင်မောင်တို့ပါလို့လို့ရှိရင်အဲကျွန်တော်ရောက်ကမှသွားဆဲမယ်တို့ပါသူဆဲလားမဆဲလားတော့သူမသိဘူးနော်အဆဲမယ်တို့အသွားဆောင်တမ်းမယ်လို့သူပြောနေတာပဲအဲ့ဒီခေါ်တော်နေနဲ့ပေါ့လည်းလုပ်နေရအောင်ဒါလေးကိုကျွန်တော်ခွင့်လွှတ်ထားတာဗျာကျွန်တော်ခွင့်ပြုတာမဟုတ်ကျွန်တော်ရောက်ခပမှာပေါ့ပါဘဒုပေါ်ပဲစော်ကားစော်ကားကျွန်တော်အဲ့ဒါလေးကို
โอ้ขึ้นขึ้นแล้วดาขึ้นแล้วดาขึ้นปิ๊ดดาหมอเจ้ามาขึ้นปิ๊ดดาหมออยู่ล่ะเจ้ามาเลยว่าก้าวในกิจกรรมหมดแล้วจนเราลุงเอรีด้วยนะว่าจะส่งมาไปยังตีสันเอรีแกปีศาจกูพิจิตรีเดียมวยดีกว่าแต่เช้าก่อนเลยวันฮ่าฮ่าก็ติงเงี้ยแต่จ้าดันเลยก็ปีวันละจนเราแต่จ้าปีละเออตีสันเอรีก็วันนี้เราได้ตีสันเอรีก็โอ้ยสันเอรีสุดนะมาไปแต่จะว่าคุณไม่พิวไปเนี่ยตรงนี้ก็รอพี่ดาดูเช่าตรงดาดูเนาะคุยกับวันนี้จะต้องการไล่ไปว่าแต่การวิสุทธิ์จริงมาตรงดาเราว่าดีอะไรที่รู้ไหมว่าตัวกูเลยไปไปชมวันนี้ได้อยู่คุณพิวอยู่แล้วกว่างามีบ้านเลยตัวแต่คนนี้ตัวแต่ไปเปลี่ยนรูปยานแต่ความยากไปเปล่าภาษาการยากไปเปล่าบาดว่าไหมแล้วมาแล้วว่าบ่แต่ไปตัวนี้เอาไปจำมือดีกว่าดูที่จะว่าเนาะอันนี้เนี่ยแต่ที่มาชีวิตเนี่ยเอาความเนี่ยความมันเนี่ยลายีอายุประมาณเราเดียวไอ้เราไปไอ้เราไปเรายาวมาบ่เจ้าเราไปเราใช้ก็รู้ทันว่าจะเอาซาตัวเทียบยาวเนาะเอาละไหมอีเจนเปิดชิจาบาดีจ้าอีเจนเปิดชิจาบาดีเดี๋ยวกินยาบาดีอยู่ยาดีสุดจ้าใช่ไหมเส้นสุดตัวเล็กเท่านี้แล้วนะโอ้โหโอ้โหจะเอาตัวเองปีเดียวมาทีก่อนเนี่ยเล่นได้ป่ะเนาะเฮ้ยก้าวฮะอเมริกาตาปีเราจะช้าก่อนเนี่ยถ้าเราแล้วแก่แก่เนี่ยอ่อนเลยป่ะเนี่ยถ้าจะเลยเดี๋ยวแก่แก่เนี่ยอ่อนเลยอีเกลูซีเกลูขอลองดีกว่าเนาะที่เต็งเงาแต่เนี่ยเสียจีดีอะไรดูดูดูแบบพี่เจ้าพี่ชายว่าดีอะไรเนี่ยกินยาว่าดีจะมาเช่าตาจาว่าดีนะพี่ตาตุกุลจุ้ยเรื่อยพี่เจ้าว่าดีแล้วก็มีบ่าวสาวกันเนี่ยจานเนี่ยยี่ลีโร่เนาะพี่เดียร์โร่บ่าวโร่โอ้กูเล่นเมื่อไรตอนนี้เนี่ยจูบราเจมอฉันว่าจีกูรีนี่เนี่ยเลยแต่ที่ลีดีจะมุ่งจ้าจานนะทุกส่วนเนี่ยลาบเยาว่าเรพีดีเอสุเรตุรียูจีสุเรตุรีอาลวาเลยมาตัวจ้าไปตุรีอะแต่ที่บุกเอาเนี่ยเลี้ยวมาเฮียเนี่ยเลี้ยวเลยฉันว่าจีกูรีนี่เนี่ยทุกส่วนเฉลี่ยลูกจีเนี่ยทุกช้าเลยปีบ้าไปอ่ะก่อนหน้าที่รู้สึกว่าชาบีทาราเราว่าแบบไม่รู้ว่าชาวจ้าเจ้ามาได้ยังหรอผมไม่มาตัวได้ไหมหรือตั้งไหมหรือพี่ไหมหรือว่าเดี๋ยวอะไรตัวไม่รู้ตัดที่เนียอะไรยาวดาวนะตัดที่เนียอะไรยาวเด็กคุณพี่ทาราจะการกริมดีอะไรยาวดาวนั่นยี่ตัวนี้นะกริมดีอะไรยาวเด็กไม่รู้เตลิโอจินเนี่ยไอเดียรู้สึกชาบีทาราไม่รู้เตลิโอจินเนี่ยชีวกันเนี่ยแบบรู้สึกชาบีทาราไม่รู้เตติจินเนี่ยรู้สึกเออเลยซะนะเนียเลยซะกูต้องเสียนะกูอยากต้องเสียนายตารีเปลี่ยนแบบนี้ตับโลนุยอไม่รู้กล้าเลยแหละไม่รู้ชาบีทาบีบีกว่าแต่สภาพเลยบีทาบีไว้อะไรถือว่าคู่ใจนี่นี่นี่เราไหมไม่รู้ยูเอไม่ตัวใดเนี่ยถือว่านัทเอาเนี่ยแต่เซนเนี่ยคนเนี่ยมาอเมริกันเองเนี่ยชิชาเลยกว่าทีเซมาล่านั่นเซนเนี่ยมาอเมริกันเองเขาชิชาเลยแกยัดดีว่าชาบีทาเลยแต่เราที่ไม่รู้ชาบีทาหรือเชื่อมอะไรอะไรนี่อะไรมาว่าที่จ่าเลยไปอันนี้รู้ไม่รู้ก็ได้เรียกว่าชาบีทาไอเดียมาอเมริกาเลยไปไม่รู้มาเนี่ยเราอยู่ซาเรลุดีเราจ้ากว่าอารมณ์ไอเจ้าเปิดเชียร์มาดีอันนี้กินยาบาดีจะมาเชียร์ตาจ้าบาดี